ရပြီလားဒီစတမ်းမီဖွင့်လို့ရလားမရဘူးစတမ်းမီဖွင့်လို့ရလားစတမ်းမီရရတယ်ဟိုကျန်တဲ့ပရတ်ထုတ်လို့ရမှာမရဘူးအဲ့စတမ်းမီကိုသွန်းတယ်ရထားလိုက်တော့အဲ့ဒါရှိနေပြီသာသင်ပေးပေးတော့ဟိုမှာနေဟာနေလို့ပြီသူတို့ဟာသူတို့လုံးနေရတယ်来家玩儿哎来家玩儿来家玩儿哎跟着他特别吧咱们闹太真爱真爱我老婆太阳没呢不说太阳没没呢不说太阳今天你在老老婆吧老老婆咱们俩没看哪里ပစိုးထက်ရောင်းပေးမယ်တမူးလာမယ်မောင်အဲ့နာဟာကြီးဟိုဖြစ်တာပဲဒီဘက်ကနည်းနည်းလေးဟိုစားဟွာလေးလောက်ထားပေးမယ်စားလေးထက်လောက်ပေးမယ်နော်ကဲမင်းများလေးနဲ့တက်တက်ကလေးကိုမမြားဟွန်းအခုမှထည့်လိုက်တာလားဟိုကိုတင်လိုက်တာလိုင်းကြောက်ပါလိုင်းကြောက်ဝါလို့ပါရှင်လိုင်းကြောက်ဝါလို့ပါရှင်ဒီလိုမလာဘူးလားကိုဟွာดีโอลาลิบลาบาดิบักกูลาเฉิงชื่อรอปะตะไม่ลงเนี่ยไม่ทูเนี่ยญะลงนี่ซูโลเฮ้ยอ่ะสยายสไตล์เฮ้ยลาดิมาลาอลุลาลุลาลาดิโอลาตู้ตู้อลุคันลามาลาเฮ้ยลาต้อผาพี่ญาติเมมีมาเนี่ยလာဈေးလာရောင်းပဲဒီမှာဈေးလာရောင်းပဲညောတယ်ဘူးညမထိုးနဲ့တော့မထိုးနဲ့တော့ညမထိုးနဲ့တော့ဇာတ်အဝတ်တွေပါလာတဲ့ခဏကြီးကြည့်ပေးမှမိုင်းခဏလေးနော်ဇာတ်ဇာတ်အဝတ်တွေရှိသေးလားရှိပါဘူးဟမ်ဇာတ်မရှိဘူးရှိတော့ဘူးလားခဏလေးလှုပ်ပေးမယ်ခဏလေးမိုင်းတို့နော်ပစ္စည်းတွေအများကြီးပဲမလို့သမီးလှုပ်ပေးမယ်ခဏလေးကဲကိုမတွေအားလုံးပဲလိုင်းကောင်းတော့ရောင်းမယ်ခဏလေးနော်အဲ့တော့ဟမ်ဟုတ်ပြီဟုတ်ပြီရောင်းပေးမယ်အဲ့တော့ခဏလေးကိုမတွေအားလုံးပဲအသေးလေးတွေညံ့များပေးပြီးတော့ဂရု20လောက်မှနောက်ဆုံးပိတ်ရှယ်ပေးပါကျေးဇူးပြုပြီးတော့လိုင်းကြသွားလို့နော်တမိမြန်မြန်လေးသွားပေးမယ်တနိုင်ခွေလောက်ပဲသွားပေးမယ်ဟောဒီမှာ90နဲ့ရောင်းပေးမယ်နော်ဟိုဟိုဟာ90တန်ပါတိတ်တွေအများကြီးရှိပါသေးတယ်เนาะအဲ့တော့အများကြီးသွားပေးမယ်ပြောလို့ရှိရင်ပြန်ရောင်းတဲ့အမားတွေမရသေးဘူးဆိုလို့ရှိရင်ဝင်ယူပါအမားတို့အတော့ကိုအခုသမိတာဟိုထက်ကြည့်ထားပေးထားတယ်เนาะလုတ်ပေးမယ်ဇာတွေလည်းလုတ်ပေးမယ်ဟိုကဘာရီတော့လေအဲ့ဒါဘာရီတော့ဟိုကဇာတွေဟိုကပိတ်ဖောက်ဝမ်းဆက်တွေမလားဟုတ်တယ်အဲပိတ်ဖောက်ပန်းထိုးတွေမလားအဲ့ဒါကြီးထုတ်ထားပေးမောက်ထုတ်ထားပေးအဲ့ဒါကြီးအကုန်လုံး surprise တိုင်းမှာမောက်ဂျိတ်တွေလည်းထုတ်ထားပေးเนาะအကုန်လုံးလောက်ထားပေးမယ်အမားတို့အတွက်ပြန်ရောင်းတဲ့အမားတွေအတွက်ပေါ့เนาะအကုန်လုံးလောက်ပေးထားတယ်အဲ့တော့အခုအရင်ဆုံး90ရန်နေဝင်ယူပေးကြပါရှင်90ရန်နေဝင်ယူပေးကြပါအမောလာဟိုတမူပြန်ဟိုတမူပါဖေရာဟင်းဖေရာဟိုပါလေ90တန်နေမောက်တင်ပေးနော်သက်ဘာလို့ကိုတောက်ကိုလာဟမ်တောက်ယူဝါတောက်ယူဝါတောက်လာမရှုံနေဒီနားမှာကဲဒီမှာ90တန်နေဝင်ယူပေးကြပါမြန်မာငွေ90ကျပ်ပါပြုတ်မြန်မာငွေ90ကျပ်ပါပေးမောက်ဒီကိုပေးလာ90ကျပ်ပါသမိတာလုံးဝဟိုဘယ်လိုပြောရမလို့ยาวในญาลีเนเน่ช่วยไล่ยาโลเลยสิ้นใต้ไม่เปียวဖြစ်နေဘယ်လိုလုပ်อ่ะဘယ်လိုလုပ်မလို့ဒီแก50จับပါဟောရီอ่ะပါတိတ်တွေ50จับจ่ายတာ
ာယူပေး90ချက်သာမမတို့ဒါအလူပေးတာဖြစ်ပါတယ်တမီးကိုတနားကြီးခွဲစာလောက်ပဲတမီးရောင်းပေးမှာမို့လို့တမီးကိုနော်ဘိုလိုစီမပါတဲ့ရကျင်တယ်လုံပေးမယ်မိုင်းခဏလေးရောင်းပေးမယ်နော်တမီးကို share ပေးထားပါတယောက် group 20လောက်နောက်ဆုံးပိတ် share ပေးပါနော်90နဲ့ဓာရီလည်းရောင်းပေးပါမယ်နော်ဓာရီလည်း90နဲ့ရောင်းပေးမယ်နောက်ဆုံးပိတ်အနေနဲ့တယောက်ကို group 20စီလောက် share ပေးဖို့အတွက်မြစ်တာရက်ခံပြရစီနော်ရောင်းပေးပါမယ်နော်90နဲ့ပြောလို့ရှိရင်အမဟိုဟာလေးရောင်းပေးမယ်ဟိုဟာလေးပါဟိုင်းဝမ်ဆက်တွေမအောင်ပေးလားဝမ်ဆက်တွေငါဖြုတ်ပေးလိုက်တော့မယ်ပြီးတော့အစုံထုပ်တွေရှိရမလားအစုံထုပ်ရှိရမလားအဲ့ဒါအစုံထုပ်မလားဟိုကအစုံထုပ်မလားဟိုကဒီမှာအစုံထုပ်မလားအဲ့ဒါပေးလားလာ surprise scene နဲ့တိုက်ချန်လို့ surprise တိုက်ချန်လို့ကဲ90ချက် hurry party တွေက90ချက်နဲ့ပါအလူလို့ပေးတာပါအလူဟိုကဘာလဲဘယ်လိုပြောမလို့90ချက်နဲ့အလူပေးတာပါမမတို့နော်ဒါလုံးဝအလူစေးအလူပေးတာလက်ဆောင်သဘောအနေနဲ့ပေးတာဒါ light ရအမားတွေကိုဒါပေးတာပါအမားတို့90နဲ့ရပေးလဲရတယ်မပေးလဲရပါတယ်ပေးခြင်းလည်းဖြစ်တယ်မပေးခြင်းလည်းဖြစ်ပါတယ်ပတ်စိုးစောင့်နေတယ်ဟုတ်ကဲ့ရှင့်လုံးပေးမယ်ရှင့်ကဲ90နဲ့ကဲလာအဲ့တော့အခုသမီးလက်ထဲမှာကင်ထားတဲ့ပါတိတ်တွေ90နဲ့စာရောင်းမယ်ကျွတ်ရဲဟိုကကြည့်ပြီးကုန်းနံပါတ်ဟိုကတစ်ချက်ကြည့်ပြီးမဆောင်တော့1.5ငါဘလို့ဘယ်စကားထောက်နေလဲမသိ1.7တယောက်ကိုအနောက်ဆုံးအပိတ်9ခုစီလောက်ထပ် share ပေးသမီးစတော့မှာမဟုတ်လို့နော်9ခုစီလောက်ပဲထပ် share ပေး90ကျန်းနဲ့ယူပေးပါရှင်အမြန်လေးသွားပါမယ်နော် share ထားပေးပါနော် share ပြီးတော့ဝင်ယူပေးပါ line လေးတစ်ချက်ကျသွားလို့ပါနော် share ပေးပါနော်မမတို့သမီးတစ်ချက်မြတ်တာရက်ခဏပါ line ကျသွားလို့ပါနော်နည်းနည်းလောက်ဖြစ်ဖြစ် share ပေးကြပါရှင်90ကျပ်ပါအခုရောင်းပေးမယ်ဓာပတိတ်တွေကို90နဲ့ဝင်ယူပေးပါနော်အခု90နဲ့ယူပေးပါအခုရောင်းပေးတဲ့ဓာပတိတ်တွေကိုငွေ90နဲ့ယူပေးပါရှင်ငွေ90တဲ့နဲ့ယူပါငွေ90ကျပ်နဲ့ဝင်ယူပေးပါရှင်ကဲကုန်းနံပါတ်ပေးပါလားဒီပါတိတ်တို့ကုန်းနံပါတ်ပေးလားကဲ A2 လို့မှတ်ပေးအလှပေးတာပါနော်အလှလုပ်ပေးတာပါ90ကပေးလဲရတယ်မပေးလဲရတယ်တယောက်ကိုတစ်ထည့်စီဝင်ယူပေးပါ18000နဲ့ဓာပါတိတ်တွေပါ A2 လို့မှတ်ပေး90တဲ့နဲ့ရောင်းပေးတာပါနော်အလှလို့ပေးတာပါရှင်မမတို့နော်ယူပေးပါ A2 ပါယူမဲအမတွေ A2 လို့မှတ်ပေးပါနော်မြန်မြန်လေးမှတ် A2 A2 ပါ90ပါရှင်90ပါပြီဒါထပ်ပေးမယ်90ပါရှင် A2 ပြီပြီလားတစ်ချက်ကြည့် A2 A2 မြန်မြန်လေးမှတ် A2 ပြီလားပြီမယ်ရှိသလောက် stop ထည့်ပေးနော်ကော်ဝိုင်း A2 A2 ဆိုးအောင်ပါနောက်တစ်ခုပါဘာဖြစ်တာလဲ A2 ပြီမယ်ငါ့ကိုလောင်စားဟလားကဲဒီမှာဒါလေးနောက်တစ်ခုလက်ရေးပါတဲ့90နဲ့ပဲယူပေးနော်90နဲ့ပဲယူပေးဒါလေးကိုလည်းတမီးကို90နဲ့ပဲယူပေးပါအလှပေးတာမို့လို့ပါနော်ကောက်နံပါတ်လေးပေးမအောင်ကောက်နံပါတ်လေးပေးပေးပါကောက်နံပါတ် K6 လို့မှတ်ပေးဒီအစင်နော်ဒီအစင် K6 ပါမြန်မြန်လေးမှတ်ပေး K6 store sheet လောက်ထည့်ထားပေးပါရယ်နော် store sheet လောက်ထည့်ပေးလိုက်90နဲ့ယူပေး K6 ပါ K6 ပါရှင် K6 ပါမြန်မြန်လေးမှတ်ပါရှင်မြန်မြန်လေးရတဲ့သူတွေအားကြပါဟုတ်ကဲ့ပါအများကြီးပေးမှာပါနော်နောက်ထပ်90တန်းနေ10မျိုးလောက်ထပ်ပေးအောင်ပါပါရှင်မမတို့ရောင်းယူပေးပြင်ပြန်ရောင်းမဲ့အမားတွေအတွက်လည်းအများကြီးကိုသမီးအလှစေးတွေနဲ့ပေးမယ်အမားတို့အတွက်နဲ့အများကြီးမြတ်အောင်လုပ်ပေးပါမယ်ရှင်နော်ကဲဒါလေးက K6 BY လား BY โอเค K6 ဆိုတော့လာပြီနောက်တစ်ခုဒါလေးကအစုံထုပ်ပါပတ်စိုးပါမယ်2000တန်းလုံးကြီးတကွင်းပါမယ်2000ခွဲတန်းဝမ်းဆက်တစ်စုံပါပါမယ်နော်2000ခွဲတန်းဝမ်းဆက်တစုံပါမယ်2000တန်းတမူးလုံးကြီးတကွင်းပါမယ်1000ကျော်တန်းပစိုးတကွင်းပါမယ်စုပေါင်း5000ကျော်တယ်5000ကျော်မယ်အဲ့ဒါကိုတမီးကိုလေ3မျိုး1000ခွဲပဲပေးယူသွားလိုက်တော့3မျိုးလုံးကိုမှ1000ခွဲဘယ်လောက်ရှိလဲအယောက်20ပဲရမှာတီဝမ်းမြန်မြန်မှတ်ပေးနော်ပစိုးပါမယ်တမူးပါမယ်ပါတိတ်ဝမ်းဆက်2000ခွဲတန်း3ခွဲခွဲဝမ်းဆက်တစုံပါမယ်ဟုတ်ပြီနော်3မျိုးလုံးကိုငွေကျပ်1000နဲ့မှ5000ယူမယ်ဆိုရင်တီဝမ်းယူမယ်ဆိုရင်တီဝမ်းမြ мян လေးမှန်ပေးဝစ်ချင်တဲ့အမအတွက်တီဝမ်းပါဟိုကဘိုလိုစီမလားအမောက်ပေးဘိုလိုစီမပေးလားတီဝမ်းတီဝမ်းမြ мян လေးမှန်တီဝမ်းပါရှင်တီဝမ်းပါအရေးတော့တစ်ချက်ပြောပေးအဲ့ဒါအာအရေးတော့ပြောဟမ်အစောတော့ဒီမှာအမတီဝမ်းလုံးမှန်ပေးပါနော်5000ဘယ်နှစ်ထည့်လဲ3နဲ့3 5000 3နဲ့3 okay မြ мян လေးမှန်ပေးရော့ဒီဝမ်းဆိုးအောင်ပါဘိုလိုစီမပါတဲ့ဝမ်းဆက်3ခိုက်ခွဲပေါင်စင်း2000ကျော်တဲ့ဝမ်းဆက်ကြီးပါယူသွားလိုက်တော့တမီးကိုဟွာပဲပေး
နည်းနည်းပဲရမယ်နော်အလူစိမ်းနဲ့ပဲယူသွားလိုက်တော့အမားတို့ဟိုနဲ့ပဲယူသွားလိုက်တော့8500ပဲပေးတယောက်ကို300မြ мян လေးတော့မှန်ပေး8500 8500ပဲပေးတယောက်ကို300မြ мян လေးမှန်နော်ရောင်းစေး9500ရှိတယ်နော်8500နဲ့သာယူသွားလိုက်တော့မြ мян လေးမှန်ပေး8500ပဲပေးတော့နော်မှန်ပါဇက်သမီးလို့မှန်ပေးပါနော်တယောက်ကို300နော်ဥသူယူနော်လက်လီတစုံချင်းစီကို2000ခွဲလောက်2000ကျော်လောက်ရှိတယ်နော်လက်ကားစေးဆို900ကျော်တယ်နော်8500နဲ့ပေးလိုက်တာအမြန်မှန်ပေးနော်အမြန်လေးမှန်ထားပေးပေးသွားလို့ရှိရင်အမဟိုပါပစိုးပေးလားပစိုးကတိတ်မကြံတော့ပါပစိုးပေးဟမ်ဇတ်ဟမ်ဇတ်တရီလားဇတ်တရီရပါရင်နော်ကဲလာပြီနောက်တစ်ခုပေးဟိုကဘာလဲဟိုကဘာလဲဒါပေးဒါပေးပလားဒါပေးလားမဟုတ်ဘူးမဟုတ်နဲ့တာမဟုတ်အဲ့နောက်ကဟာဂျီဂျီဝမ်းဆက်ပေးဂျီဂျီဝမ်းဆက်ပေးလားဂျီဂျီဝမ်းဆက်ဒီအမြန်မှန်ပေးနော်8500အရင်ဟို8500ရောင်းစေးရှိတယ်တဝက်စေးနဲ့ပေးမယ်ရအောင်ယူပေးသုံးတယ်တစီဟဲ့လား4900နဲ့ပဲယူသွားပေးဝမ်းဆက်ခြေသားဝမ်းဆက်ဂျေဂျေခြေသားဝမ်းဆက်8000ကျော်ပေါက်စေးရရရငါအေးတယ်ဒီတော့မကန်နေရတယ်8500ပေါက်စေးရှိတယ်အဲ့ဒါကို4900နဲ့ယူသွားတယောက်ကို300အမြန်ယူပေးကောက်နံပါတ်ဘယ်လောက်လဲဒီမမ D7 လို့မှန်ပြီပါ D7 မှာ D7 မှာရှင် D7 မှာအဲ့ဒါမြင်ဒီဘက်လာမလားလာပါနင်ကချောပြီးသားလာ D7 JJ ဝမ်းဆက်ကို4000ကျော်နဲ့ယူမယ်ဆို D7 အမြန်မဲ့3000တစည်းပဲယူပေးမြန်မြန်လေးမှန်ပေးနော်ဂျေဟိုပြီးွားလို့ရှင်နောက်တစ်မျိုးအမောက်ပါတိတ်တစ်မျိုးထုတ်ပေးလားငါဟိုပါလဲရှော့စင်းနဲ့ပေးကြင်လို့ဒီ7မှာ D7 လို့မှန်ပြီနော်မ3000တစည်းပါရှင်ဟုတ်ပြီအမောက်ဇာပေးလားဇာပေးမယ်လားသာပေးရသာပေးအဲ့ဒါဘယ်လောက်ရှိလဲခဏလေးအမဟိုပါတိတ်ဟိုဒီနေ့အစ်စင်တစင်ထုတ်ပေးငါရှော့ပေးလိုက်မယ်အစ်စ်ကိုကဲဒီ7နေရပြီဖယ်လိုက်တော့ကဲလာပြီနည်းနည်းအဘက်ကပြောပလားဒီဘက်ကိုပြောင်းလာလို့ခဏလေးပြန်ရမှာကဲဒီမှာဒါလေးကဇာဝမ်းဆက်ပါပစိုးပြပေးမယ်မမခဏလေးဆောင်ပေးဇာဝမ်းဆက်အညာလေးမှန်ပေးပွဲတက်ဇာဝမ်းဆက်နော်ဟိုကစူးစာပါမယ်ဆွစ်ဇာလန်ဇာပြင်သစ်ဇာနော်ဇာအပြော့ဇာအမမပေါ့ဇာပြပြော့လေးတွေအရန်ကောင်းတယ်ဝမ်းဆက်ဒီစုံကိုအပြင်စင်း2000ကျော်တယ်3ထဲဆိုရင်6000ကျော်တယ်အခုယူမဲ့အမတွေလက်ဆောင်သဘောအနေနဲ့ပေးတာပါနော်ဝမ်းဆက်3စုံလုံးကမှ1000ပေါင်ချိန်180ဒီဝလို့ရတယ်ထမင်းအင်ဂျီဝမ်းဆက်ပေါင်180လောက်ထိရတယ်ဝမ်းဆက်ဒါမျိုး3စုံလုံးကိုငွေ1000ဒါမျိုး3စုံလုံးကိုမှငွေ1000ဒါမျိုးပလင်းပလင်းနေနဲ့တအားလာတယ်ဒါမျိုး3စုံလုံးကိုမှငွေ1000ဟုတ်ပြီနော်ယူမဲဆိုရင်ကောက်နံပါတ်လေးတစ်ချက်ပြပြီယူမဲမှာ A5 လို့မှတ်ပေးပါနော်ဇာယူမဲအမအများ A5 လို့မှတ်ပေးပါနောက်ဆုံးပိတ်ပါမရှိတော့ပါဘူးရှင်နောက်ဆုံးပိတ်ပါရှင်နောက်ဆုံးပိတ်ရောင်းခြင်းမှာမရှိတော့ပါဇာဝမ်းဆက်ပါရှင်3စုံလုံးကိုမှငွေ1000 3စုံလုံးကိုမှငွေ1000ဇာတကိုင်းစာရရှိသေးလားဟမ်စားတကိုင်းစားရရှိတာပေးထုတ်ထားပေးမဟုတ်ထုတ်ထားပေးငါဒီနေ့ subscribe အကုန်ရောင်းမယ်အကုန်လုတ်ပေးမယ် A5 အမြန်မှန်လှလိုက်တာဒီမှာကြည့်ပါဦးဒါမျိုးဝမ်းဆက်ကြီး3စုံလုံးကို1000 3စုံလုံးကို1000တစ်စုံငွေ3300လောက်ပဲကြားတယ်နော် A5 ပါမြန်မြန်လေးမှန်ထား A5 ကိုအမောပြီးပစိုးထုတ်ထားပေးဇာလမ်းမိုက် A5 လို့မှန်ပြီနော်မတော့300ထုတ်ထားပေး A5 ပေး A5 ကအယောက်100ပေးလိုက်တော့ပြပေးကဲမြန်မြန်လေးမှန်ပေး A5 ပါA5 အမြန်လေးမှန်ထားပေး A5 မြန်လေးမှန်ထားပေးနော်ကဲမရအောင်လာတဲ့မရသေးရင် A5 လို့မှန်ပေးဇာနော်မြန်မြန်လေးမှန်ထားပေးကဲလာပြီနောက်တစ်ခုအမဟိုဇာပေးဇာတကိုင်းဇာပေးလားရှော့ပေးမယ်တကိုင်းကို8000နဲ့နော်တကိုင်းကို8000နဲ့အမြန်လေးတော့မှန်ပေးမှရမယ်ဒါဆိုပိတ်ဖောက်ဒီဇိုင်းနေတကိုင်းကို8000နဲ့နေတယောက်ကို10ရယ်လုံးကိုမှ1000နဲ့မှ10ရယ်လုံးကို1000ပဲပေး10ရယ်လုံးကို1000ပဲပေးနော်အင်ဂျီစားနော်ဇာတကိုင်းစားတွေ10ရယ်လုံးကို1000တစ်စောက်1000ပဲကြမယ်ဒါမျိုးစားကြီးတွေတစ်စောက်1000တစ်စားလုံးကိုငွေ1000တစ်စားလုံးကိုမှငွေ1000ပေါင်ချိန်180လောက်လीရတယ်ဇာတစားလုံးငွေ1000 10စားတစည်းမှာ1000ကောက်နံပါတ်လေးပေးလားယူမဲမဲ့ဇက်အိလိုမဲ့မေးပါနော်ဇာယူမဲ့အမများဇက်အိလိုမဲ့ပေးအညာလေးမဲ့ပေးပစိုးပြပေးမယ်မိုင်းခဏလေးဒါပြင်ပစိုးပြပေးမယ်ဇက်အိပါဇာယူမဲ့အမတွေဇက်အိပါမြန်မြန်လေးမဲ့ပါ
မြန်မြန်လေးမှတ်ပါတမိဟိုဆော့ပေးဆော့သေးနေလာနေလို့အမြန်လေးမှတ်ထားပြီပါဇာတွေတအားလာတယ်ရော့ပေးလိုက်တာတသက်ပေးလိုက်တာအမားတို့ဒီနေ့တသက်ပေးလိုက်တာဒီနေ့တသက်ပေးလိုက်တာတမိတနိုင်ခွဲလောက်ပဲရောက်မှာအကြာကြီးမရအောင်မားတို့လှုပ်ပေးမယ်လားရော့တထောင်နဲ့ပဲယူသွားပေးတထောင်နဲ့ပဲယူသွားပေးအမဟိုပြီးပါထိုင်းနေပေးလားအမအဲ့ပါထိုင်းနေဇာဘဲမှာဇာအဲ့လိုမှတ်မေနော်အမားတို့ချီနဲ့နဲ့နှောတဲ့ပါထိုင်းဆော့ပေးမယ်ရပြီကဲလာပြီနောက်တစ်ခုပါထိုင်းပါထိုင်းနှစ်ထောင်ထဲမှာ900ပဲပေးတော့ငါးခွင်းတစ်စီအစင်ဆုံးနှစ်စင်ရောပေးထားတယ်13500ဥသူယူကောက်နံပါတ်လေးပေးယူမမရဲ့ R7 လို့မှာပေးပါ R7 2900အပြင်မှာ8900ပေါက်တယ်2900နဲ့ယူသွားလာဒီနေ့ကအရန်တက်မယ်ပိုးဆိုးပတ်ဆက်တက်မယ်ပဆိုးပြပေးမယ်ပဆိုးပြပေးမယ်ပဆိုးပြပေးမယ်ဆိုတော့ဟုတ်ပြပေးမယ်အခုပြပေးမယ်နော်ဟိုအာ7မှတ်ပေး2900နဲ့ယူမယ်ဆိုအာ7မှတ်ပေးငါးခွင်းတစ်စီပဲနော်မြန်မြန်လေးမှတ်ထားပေးအာ7ကဲပြီးသွားရင်ဟောဒီမှာနောက်တစ်ခုအာ7မြန်မြန်မှတ်နိုင်မှုန်နှသာလာမယ်မှုန်နှသာရေးလဲလာမယ်ခဏလေးအမမှုန်နှသာပင်အောင်စင်တစ်ခုဖတ်ထားတယ်အောင်ပုံနတာပင်အောင်စင်မောက်ထုတ်တာပဲဒီဟာလေးပြတော့မောက်မုံနတာဒီပင်အောင်စင်ထုတ်ထားပြီရောင်းသေးတဲ့ဒီနေ့ရှော့မယ်ကိုစိုးပစက်ရှော့မယ်အသိရှော့မယ်ကဲဒီမှာဒါလေးကပတ်စိုးနော်ပတ်စိုးကချင်ပတ်စိုးဈေးခွက်ထဲမှာ8500 900လက်ကားဈေးရှိတယ်လက်လီ1000ကျော်ရှိတယ်ဒီနေ့လိုက်ထဲမှာအမားတို့ယူမယ်ဆိုရင်နော်မမတို့ရေတယောက်ကို9ခွင်းတစ်စီးပဲယူပေးကချင်နေအရန်ကောင်းတယ်အသားတစ်စိပ်ပါပါတယ်ဒါမျိုးအသားတစ်စိပ်ပါပါတယ်ကချင်ပတ်စိုးပါအမြတ်မယူထားပါဘူးအမားတို့ဒီ quality ကိုအမားတို့ရောင်းနေကြိုက်တယ်အမားတို့သုံးတယ်ဆိုုံဖြင့်တမိရကျင်တတ်ပါတယ်တမိရဲ့ဒီပိုးမင်းသမီးဆိုတဲ့နာမည်လေးကိုအမားတို့ဒါအမားတို့ရဲ့ရင်ထဲမှာဒါအတိမတ်ပြုတ်လိုက်ယုံနေတယ်ကျင်တတ်ပါတယ်အဲ့အတွက်ရောင်းပေးတာပါအမြတ်လုံးဝမတင်ထားပါမှန်သောတစ္ဆာပါနော်တယောက်ကို9ခွင်းပဲယူပေးပစ္စည်းရတော့အမှန်မှန်လုံးဝထက်မရတော့ပါဘူးနည်းနည်းလေးပဲထက်ရဟိုဘယ်လိုပြောမလို့လူပိုအနေနဲ့ရောင်းပေးတာပါ9ခွင်းပဲယူပေး4900နဲ့9ခွင်းမှ2000ကျော်ပဲကြမယ်ပုံမှန်မူရင်8000ကျော်တယ်လက်လီ1000ကျော်တယ်အဲ့ဒါကိုအခုယူမယ်ဆိုရင်4000နဲ့မှ900ကချင်ပစိုးပါရှင်အနံကြီးခွင်းကျဲစေးခိုင်အာမခံကချင်နှစ်ဖက်လာချီကျော်ပစိုးပါယူမယ်ဆို4900ပါလိုင်းထင်နေတယ်တဲ့ဟုတ်လားနော်ကချင်ပစိုးပါလူကြီးလူငယ်ဝတ်ဒီဇိုင်းပါရှင်เนาะလူကြီးလူငယ်ဝတ်ဒီဇိုင်းကချင်ပစိုးပါအရမ်းမိုက်တယ်ကချင်ပစိုးပါယူမယ်ဆိုရင်ကောက်နံပါတ်လေးပေးယူမမမစီစစ်လို့မှတ်ပေးပါเนาะစီစစ်လို့မှတ်ပါရှင်เนาะပစိုးယူမယ်အမတွေစီစစ်လို့မှတ်ပါ9ခွင်းတစည်းပါရှင်ကောက်မကြောက်ရဲအဲ့လိုမဖြန့်နဲ့ရပြီတော့9ခွင်းတစည်းပါရှင်သူအရမ်းဖြန့်ချလိုက်တော့အစီလိုက်တွေပေးလားအစီလိုက်တွေပေးအစီလိုက်တွေပြပေးယူမယ်ဆိုရင်ပစိုးယူမယ်ဆိုစီစစ်အတန်အစည်းလိုက်တွေပြပေးရမှာပစိုးယူမယ်ဆိုစီစစ်မြန်မြန်လေးမှတ်ပေးပုံလဲမကြောက်ရဲမမမြန်မြန်လေးမှတ်ပေးနော်ပစိုးယူမယ်ဆိုစီစစ်ပါမြန်မြန်လေးမှတ်ပေးပါမြန်မြန်လေးတမျိုးမှတ်ပေးနော်တမိပြတော့လေးမှာတစ်ချက်တမျိုးမြန်မြန်လေးမှတ်ပေးကြစီစစ်4900တဲ့နဲ့ပေးလိုက်တယ်မြန်မာပြည်တအနှက်ဒါမျိုး quality 4000ကျော်နဲ့ပထမဆုံးရောင်းပေးတာပါရှင်ငွေ4000ကျော်ပါငွေ4000ကျော်ပါရှင်เนาะအရန်ကြိုက်တယ်ရွာပြန်သွားလို့အားမပေးရဘူးရေဟုတ်ကျေးဇူးတင်ပါတယ်အခုမှအားပေးရဟုတ်ကျေးဇူးတင်ပါတယ်ပတ်စုံ9ခွင်းလုံးမှ2000ကျော်ပဲကြမယ်တကွင်းကို4900နဲ့ပေးလိုက်တာပါစီစစ်လို့မှန်ပေးပါရှင်เนาะမြန်မြန်လေးမှန်ပါမြန်မြန်လေးမှန်เนาะကဲလာပြီနောက်တစ်ခုကဲမောင်နတာပါတိတ်เนาะမောင်နတာပါတိတ်ပါရအောင်ယူပေးပါရှင်မောင်နတာပါတိတ်ပါအရန်လာတဲ့မောင်နတာပါတိတ်ပါเนาะမောင်နတာပါတိတ်ပါရောင်းစေ8500ရှိပါတယ်เนาะခြိသားစစ်စစ်ဂွင်းဆိုင်ကျဲလို့ပါเนาะ8500ရောင်းထားတာပါလက်လီတစ်ထည်ချင်းစီကို18000 19000ရှိပါတယ်ခြိသားကို2မီတာခွင်းမှာမောင်နတာဟိုပင်အောင်ပါเนาะအခုယူမဲ့အမတွေ4400တဲ့နဲ့ယူသွားပေး4400နဲ့တယောက်ကို9ခွင်းအမြန်မှတ်ပေးပါ4400နဲ့တယောက်ကို9ခွင်းပထမ live မှာတော့မရောင်းလိုက်ရအောင်နော်4400နဲ့တယောက်ကို9ခွင်းအမြန်လေးမှတ်ထားပေးမှုန်နှသာပင်အောင်ပါမြန်မြန်လေးမှတ်မှရမယ်ဈေးခွက်ထဲမှာချီနောတခွေးနောင်တထောင်ကျော်တယ်ချီနောတခွေးနောင်တထောင်ကျော်ရောင်းတဲ့ခစ်ကြီးထဲမှာလက်ကားဈေးကိုနော်
အဲ့တော့အမားတို့ကို9500လောက်ရောင်းမှကြိုက်မယ်မုံနတာပါတိတ်ကိုအမားတို့ကို4400နဲ့ရောင်းလိုက်တာနော်အမြန်လေးတော့မှန်ထားပြီမမတို့ကောက်နံပါတ်လေးပေးလားယူမမရဇက်ဖိုးလိုမှန်ပေးပါနော်ဇက်ဖိုးလိုမှန်ပေး4000ကျော်နဲ့ပေးလိုက်တယ်မမတို့ခုခေတ်ကြီးရမှာငွေ4000ကျော်နဲ့ဘာမှမရတော့တမျိုးမုံနတာပါတိတ်4000နဲ့ပဲ4400နဲ့ပဲယူသွားပြီတတ်ပေးလိုက်တာပါမောင်နာရဲမိုက်လေးဇက်ဖိုးလုံးမှန်ပြီတော့မမတို့မောင်နှသားတွေဇက်ဖိုးအမြန်မှန်နော်မောင်နှသားတွေဇက်ဖိုးလို့အမြန်မှန်ပြီပိုးနဲ့ဒီမပါဘူးမမပိုးနဲ့ဒီတွေမပါပါဘူးဇက်ဖိုးလို့အမြန်လေးမှန်ထားပြီနော်ဇက်ဖိုးမှန်ထားပြီပါရန်ကွာရောင်းပေးနေရပါနော်မမတစ်စည်းရမြတ်မောင်မစင်ကြလေးဝင်ကြည့်ပေးနော်တစ်စည်းရမြတ်မစင်အော်ရာကုန်လေးကြရစီမောင်နောက်ထပ်တစ်စည်းလောက်ပေးလှထုတ်ထားပြီပြီ ready ထုတ်ထားပြီလားနော်ဇက်ဖိုးအမြန်မြန်လေးမှန်ထားပြီစဖိုးမရသေးအများလေးမှန်ပြီနော်မမတို့ရန်ကုန်တမျိုးနဲ့အေးအောင်ကိုတမျိုးနဲ့ငွေကြိုလှည့်ရရယ်နော်မမတို့မောင်နှသားအဖြူလဲပါတယ်ခဏလေးရောလာခဏလေးဟိုပါလဲတခုထုတ်ပေးမယ်အမကဟိုပါပေးလာဂျိတ်လာစဖိုးမရသေးအမရောအများလေးမှန်ပြီနော်လက်ကြံပြပေးလာဟိုပါပေးတော့အမောက်ဒါလေးပေးလာဒါလေးပေးပါတိတ်ရောင်းပေးမယ်အေးအောက်တယ်အဲ့ပါတိတ်ပေးလာအဲ့ပါတိတ်ပေးเดี๋ยวดิมาปาเต้ซีบีซีเป้มั้ยเนาะดิมาตะไนงาลงปู่ไปเหรอแม่มาโหแม่มาโหเมสเสจมาตะแช่เมไปเนาะแกดีมาย่อดีปาเต้คลีอญานเลยတော့แม่ไปมายามเลยปัวเน่ตาอยู่ทัวไล่တော့เล็ดจั่นแช่หมดโลไปดาอเปียนมาตะกวินเน่ตอง1900ปอกเดดาจี้ปาเต้หม่องดิโลဖြန့်ไปกว่าล่ะดาโลဖြန့်ไปตูมิดาดาจี้ปาเต้เนาะอเปียนมาตะกวินเน่ตอง1800 1900ปอกเดအခုယူမယ်ဆိုလို့ရှိရင်ဟိုဟာနဲ့သာပေးလိုက်တော့3ခွင်းတစ်စီးလုံးကိုမှ18900တကွေးကို9000ချောနဲ့ပေးလိုက်တာကောက်နံပါတ်လေးပေးပြီးအမြန်လေးမှန်ပေးလိုက်အမြန်လေးပေးကောက်နံပါတ်ကလေး18900နဲ့3ခွင်းလုံးယူပေး3ခွင်းလုံးကိုမှ18900တကွေးကို9000ချောပဲကြမယ်ဝင်းကျင်တဲ့အမားတွေအတွက်ပေးတာဝင်းမဲ့အမားတွေအတွက်ပေးတာယူမယ်ဆိုရင်ကောက်နံပါတ် C2 ပါC2 လို့မှန်ပါရှင့်ဒီနားကိုနည်းနည်းဖက်ဖက်ဒီနားလူတွေပဲပြောက်သွားတယ်ဒုတိယဝဲရှိရမှာယူမမ C2 လို့မှန်ပြီနော်မမတို့လာလာပဲပေါင်းလေးလာဒီလိုလာမတ်လိုင်းကလောင်းပို့ပေးတယ်နော်မမ3ခွင်း1ဆက်လုံးကြီးခွင်း9000ကျော်နဲ့ပေးလိုက်တယ်3ခွင်းလုံးမှ18000နဲ့900ဒီနားမှာသူ့ရဲ့သူ့ရဲ့200ဝဲရှိရလားဟဲ့လားဒီတော့တယောက်ထည့်ပေးရလားတယောက်လားမမကြီးပြောတော့လာဒီလိုလားတယောက်လားကဲမြမြလေးမှန်မယ်နော်ကောက်နံပါတ် C2 ပါမောင်းနေတော့အရန်မောင်းနေမီးအားမရှိတော့တာလည်းမသိဘူး C2 မြ мян လေးမှန်ပြီနော် C2 မြ мян လေးမှန်ပြီ C2 မြ мян သေးအမအမြန်လေးမှန်ပြီနော်မမတို့ပစ္စည်းရမြမောင်းမစင်ကြောက်ကြည့်ပြီနော်ပစ္စည်းရမြမစင်မောင်းအော်ရာကုန်လေးကြရရှင်လူသိမ့်မရဲ့ဆောက်ဖက်နံပါတ်လေးပေးထားပေးပါဦးနော်မမတို့အမအစင်မပြေဘူးကြွားဖြစ်ရတာဟမ်ရေဘူးလေးပြပလာမောလိုက်တာစီတို့မြတဲ့မရမန်းထားပြီနော်ရရဖဲလိုက်တော့စီတို့ပေါ့ရှိုးပိုင်လည်းပျောက်တယ်သေးပေမဟူဆောင်ပေးတော့ဝယ်ခါဆက်ဟမ်ဘယ်ရဝယ်ခိုင်းတာအေးကိုမပေးတာမပေးတာဒီရဒီရကဲလာဒါလေးဥသူယူပေးငါဒါကို short ပေးမယ်ခဏလေးရောင်းသေးနဲ့မလုံးနဲ့တော့လက်ဆောင်နဲ့ပေးလိုက်မယ်ခြေသားစစ်စစ်လုံးကြီးတကွေးနဲ့တော့မှ1000ကျော်ရန်ပါတိတ်အမြန်လေးမှန်ပေးဘယ်လောက်ရှိလဲအရေးတွက်ပြောမြန်မြန်လေးမှန်13ရောက်ပဲရမယ်800 300 300ပဲရမယ်3ခွင်းလုံး1000ခွင်းမထုတ်ပြတော့เนาะ3ခွင်းလုံးမှာ1000ခွဲဒီအဲ့လိုမှန်လာရောလားဒီမဲပါဒီအဲ့လိုမှန်ပြီเนาะမမတို့3ခွင်းလုံးမှာ1000ခွဲမမတို့အញ្ញံလေးမှန်ထားပြီပြီးနောက်တစ်ခုပေးမောက်လားဟိုဆွာဗာလဲအဲ့အဲ့ဟိုအဲ့ဒီအားဟာပြီးလားမြန်မြန်လားပြီးလားပြီးတော့ပြီးရင်ဟိုဂျိတ်ပေးမလားလာဗိတ်လားဂျိတ်တွေပေးမလားလာပြီးလားဆက်ပါလဲโอเคဝမ်းဆက်ပါဝမ်းဆက်ပါရှင့်ဂျိတ်ဝမ်းဆက်ပါကချင်ဝမ်းဆက်နဲ့ဂျိတ်ဝမ်းဆက်နဲ့ရောထားတာပြီးမယ်ဟိုဒီအိတ်ပြီးပြီလားပြီးမှာနည်းနည်းပြောပြပလာငါ့ကိုဒီဘက်ငါတို့ဘက်ကိုနည်းနည်းလှမ်းអော်လိုက်အဲ့တော့ငါပြောလွင်တယောက်ခေါ်ထားလိုက်အဲ့ငါမှာလာဂျေဝမ်းဆက်နဲ့ကချင်ဝမ်းဆက်နဲ့အញ្ញံတော့မှန်ပြီတစုံနဲ့ဟိုတော့1900ရောင်းတဲ့ဂျေဝမ်းဆက်
เนาะจะส่งแนวรองตองโกรองยาวในหา9,900ไปอยู่ตั้วไล่တော့อเซซงมาเมก้องนําไปไปไล่တော့9,900อยู่แม้มาเกตรีรองแม่เมรองมาโหวันสัตฉีตาสิสิวันสัตเนาะจะส่งแนวรองตองโกรองยาวท่าได้หายาวจะส่งแนวรองตองโกรองปอกเดอะกูอยู่เมโซ9,900ไปตองเดตะซีเบเกตรีเกตรีบาตองเดตะซีเบเกตรีบาอัญญาเล่มัดทาไปงาร่องกวนตะละซีมาโตเกตรีรองแม่เมรองมาโหรกวนล่ะกวนมาเกตรีอัญญาแม่เนาะเกตรีลาแม่มาคณาเลยคณาเลยตะมิลาแม่เนาะวันซ่าหว่า9,900เนี่ยเกตรีอย่างตันเลยติล่ะอยู่ท่าจ้ะเนาะมะมารุแกลาไปนาวตะคูดาลีอ่ะม่องหน้าตาเต็นเอาติล่ะลงจิตะมิมาทุบปะรอเนาะติมาอสินอจิไล่มะมารุเนาะอเยรั่วเปียวเป็งงา9,900เบยามา9,900เบยามาซัพพลายไดมาโมโลอัญญาเลยแม่นหาไปลงจิตะกวินเนี่ยเรา6,000จอยาวท่าได้ปิสิแลลี่ဆိုရင်တကွေးကို18,000 18,000 ရှိတယ်အခုယူမဲ့အမတွေဟာဒီတောင်းခွေးလုံးကိုမှ13,500နဲ့ယူသွားပေးတကွေးကို4,000ကျော်ပေးကြမယ်ဟာဒီတောင်းခွေးလုံးကိုမှ13,500 P4 လို့မှန်အမြန်လေးမှန်လက်ကျန်နေဖြတ်နေရမို့လို့လားငွေမှန် P4 လို့မှန်ပြီတော့မတို့ဘယ်လောက်လဲ3,000လောက်ပီ4လို့မှအမြန်လေးမှန်ထားပေးပီ4ပါပီ4မရသေးတယ်မှအမြန်လေးမှန်ထားပေးလားဟုတ်ကဲ့အေးဟိုလာမောင်ရှစ်ပြန်တိုးလိုက်မယ်လားပီ4လို့အမြန်လေးမှန်ထားပေးပီ4ပါမျက်စိရောင်တိမ်သွားခုံချွေလိုက်ဒီမှာပဲဆက်ရောင်လိုက်ရမှာဒီမှာကျောင်းမှာကျောင်းလိုက်တော့မယ်ထားလိုက်တော့ဒီမှာပဲဆက်သွားပြီခိုးရက်ကြီးလို့ပီ4ကုန်ပြီနော်ကျလာပြီနောက်တစ်ခုဒါလေးယူပေးကီမိုနိုပါတိတ်စင်ဝမ်းဆက် 8,500 တုံးတဲ့တစည်းနဲ့ရောင်းထားတဲ့ဝမ်းဆက်အခုယူမဲ့အမတွေ 6,900 ဥသူယူပေးတုံးတဲ့တစည်း 6,900 နဲ့အစင်ဆုံးတုံးတဲ့တစည်း 6,900 နဲ့အစင်ဆုံးတုံးတဲ့တစည်းကီမိုနိုခြိသားပါတိတ်ဝမ်းဆက် 6,000 နဲ့မှ900ကိုဟာကုန်းနံပါတ်ပေးယူမဲ့မတီစစ်လို့မှန်ပေးနော်တီစစ်ပါတီစစ်ပါဗလင်းဗလင်းမမခဏလေးနော်သမီးလှုပ်ပေးမယ်လှုပ်ပေးမယ်အကုန်လှုပ်ပေးမယ်မမတို့ခဏလေးသမီးလက်ကျန်လေးဖြတ်နေလို့နော်6,000နဲ့900နဲ့ပေးလိုက်တာတီစစ်ခြေသားစစ်စစ်ကီမိုနိုပါတိတ်เนาะခြေသားစစ်စစ်ကီမိုနိုပါတိတ်တီစစ်ပါပြီးွားရင်နောက်တစ်ခုပေးမအောင်ပါလဲဘัวမုံနေတာဝမ်းဆက်မလားမုံနေတာဝမ်းဆက်မလားမုံနေတာဝမ်းဆက်စိုက်တဲ့နေရာမှာစုံစမ်းအပြင်ပေါက်ဈေး1,000ခွဲရှိတယ်အခုဘယ်နဲ့ထဲလဲ9,000တစ်စီးတစ်ထည့်ထုတ်လိုက်မုံနေတာပါတိတ်ဝမ်းဆက်တစုံကို1,000ခွဲရှိတယ်9,000တစည်းဆိုလို့ရှိရင်9,000ခွဲရှိတယ်ရောင်းစေးအမားတို့ surprise တိုင်းမယ်များလေးပေး9,000ဆိုရင်9,000ခွဲရှိတယ်9,000ဆို9,000ခွဲရှိရယ်ကာလာမပြတော့ကာလာတအားလာတယ်တမိအမြန်သွားမှာမို့လို့နော်9,000ဆိုရင်9,000ခွဲရှိတယ်အဲ့ဒါကိုအခုပေးမယ်စေအမကြီးအရန်လာတယ်တွေ့လားတအားလာတွေ့လားဝမ်းဆက်တအားလာတစ်ထည့်ထုတ်ပြမယ်ရထုတ်တော့ဟွာဖြစ်လိုက်တော့ဟွာထုတ်လိုက်ထုတ်လိုက်ကြမယ်ကြမယ်နော်9,000ဆိုလို့ရှိရင်9,000ဝဲကြမယ်เนาะအဲ့ဒါကိုတမီးခုပေးမယ်စေခြေသားအစင်ဖို့လို့တော့လိုက်တော့အရန်လာတာပြည့်ကြည့်ကြပါဦးเนาะ9,000ဆိုရင်9,000ဝဲကြမယ်တအားလာတာအမလီလာလိုက်တာမတို့ရဲ့ဓာမျိုးဝမ်းဆက်เนาะဓာမျိုးဝမ်းဆက်မြ мян လေးမှန်ပေးမှရမယ်เนาะခဏလေးအမတို့ခဏအမတို့ရဲ့ comment တွေတမီးပြီးတော့မှစိတ်မြေနဲ့ပြည့်ကြည့်ပေးမယ်အခုအမြန်လေးရောင်းပေးမယ်เนาะကဲဒါလေး9,000ဆို9,000ဝဲအခုယူမယ်အမများ9,000လုံးကိုမှ3,450နဲ့ယူသွားလိုက်တော့တဝက်ဈေးနဲ့ပေးလိုက်တာ3,450 9,000လုံးကိုမှဝမ်းဆက်တော့တုံးခိုက်ခွဲခြိသားဝမ်းဆက်တော့3,450 9,000လုံးကိုမှယူမဲ့အမကြီးအမြန်လေးမှန်တာယူမဲ့အမကြီးအာဖိုက်လို့မှန်ပြီတော့အမတို့အမတို့ရေဖြန့်ပါလားနည်းနည်းဝိုင်းပြီးတော့မလုပ်ဘာလို့ရည်နေကြတာလဲလာပြကဲဒီမှာတောက်လိုက်တာအမားတို့ရဲ့တအားလာတာเนาะအမြန်လေးတော့မှန်ပြီးမှရပြီနောက်ကနေဖြန့်လိုက်တော့ငါစိတ်မရှိဘူး3,000မိုင်အာဖိုက်လို့မှန်ပြီးတော့မတို့9ရက်တစည်းမှာ3,450ပါရှင်အဲ့နောက်ကလူတွေဖြန့်ထားလိုက်ပြီလာဒီလိုလာဒီလိုလာလို့အာဖိုက်မရသေးအမြန်လေးမှန်ပြီးတော့မတို့ဒီနားမှာလည်းနဲ့ဝိုင်းလုပ်ပေးเนาะဒီနားမှာလည်းနဲ့ဝိုင်းလုပ်ပေးအာဖိုက်လို့မှန်ပြီးမြန်လေးမှန်เนาะအာဖိုက်ပါ3,450တွေမမှန်နဲ့အာဖိုက်သာမှန်လိုက်တမိမှပစ္စည်းအများကြီးမရှိလို့เนาะမမတို့เนาะဝမ်းဆက်ဝမ်းဆက်အဖြူတွေအောက်ကိုမပေးစင်းနဲ့เนาะအဖြူတွေတက်နိုင်ဆုံးဟိုဟာဖြစ်ထားပြီပြီးွားရင်နောက်တစ်ခုမအောင်ဟိုဟာလုတ်ပေးလား
妈妈说：“来这里骗马收路，骗马摸路，哎，爸爸嘞，没人玩色了，没人其他是在玩色。那当家嘞，啊，谁弄了？这个。妈妈说：‘我买马嘞，我有多来着？没人其他是在来也玩色，啊，谁弄把嘞？喏，这肉我那当家嘞，其他先搞嘞，其他这道理搞嘞。”其他啊，香港呢，这照顾港呢，变得起新的楼塌了，喏，妈妈说他楼啊，大门他没有面啊，大头不高呢，喏，那当小人玩手鼓，玩手鼓那当小娃嘞，这马的有没有？哇，那个骗了叫这样，你骗不了，你娘妈跟你说，你哇够骗了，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 掉了，掉了，掉了，喏，你妈，你妈玩手，啊，我背面是，有奶奶老几辈怕骗你家了，骗骗你了。去吧嗯来了你好来叫阿勇去把你这个一年你家好干的吗哪里有没有买把那台的地嘞都得的地对吗那当着的喏没人玩色花呗费了他们想你了他们想着你自己呢想你他们想自己少欧国几笔想你啊某个自己来没包他们想着你自己呢他们想不了他们花呗费了市场地呗费多少妈东北的是那当里了，别嘛哎，那当里了，我这做咩呀没？你嘛东北呀没？啊，你里了没？别那买着呢，啊，现在了，明天起早嘛，他了晚上过来着送啥子？啊，现搞那啥子？喏，一盘里面出了半斤大的，小妹说搞那半里边的阿啥的，搞那半，小妹嘛哎哎了嘛，别那买着。啊，你里买啥的吧？啊，你里买啥的吧？市场呢不老嘞，回来的市场地呢回来的喏，啊现在呢市场地呢，别话阿妈胡啊，把这晚上别忙了，别说阿妈把这晚上，别晚上没阿的，哎了蛮别差了，我妈了。哪来着嘿？还哪来着嘿？哎蛮差喏，老西嘛没路来了，我听你那边是的。哎公。给把这给么弄把这晚上他的羊就被拉来着嘿，他拉了呗，马肉也，马肉也，他拉了呗，马肉也，马肉也，他一接着了。俺们嘞，石头矮呀，这怎么没上来？啊，现在的马肉稳定呢，喏，来哩，那当这怎么没上？啊，马肉，俺罗切皮羊肉呀嘞，先拉来着嘿，拉来着嘿，可把拉走没？妈妈嘞，来这些哩，表妹妹，这里表妹妹。现在我呀，这怎么没收了？家子哟，来里子那当的怎么没收？特别买马肉的来天嘛，电窑买马肉吃了回来没？炒炒锅呀，钓我鸭肉有呗？炒炒锅呀，钓我鸭肉，鸭肉那个天家来嘛？这阿拉呀，妈妈肉也油卡你的拉的呀喏，妈的呀米粉没？去哪里？去哪里？哈里边，哈里楼塔。嗯，修卡你的拉的呀喏，啊，香拉了，干拉你才家的，干拉你的才家吧，啊，香拉了，马肉也，去给我去打给某某玩噻，高南呗，比哪路买没钓过鸭嘞的几百修多呗，这阿拉路，钓过鸭嘞的几百修多呗，拉来着马肉也，给拉边老爹养他家呗，娘里家呗，这阿拉了。其他其他其他是谁给我们玩噻？石头矮呀，哎，谁来的？这么小样子，俺们路人平时常常过来比呀。俺娘里买他呗，他来的，他来，俺们路人搞。比哪块吧？娘里买他呗，喏，妈肉，养个牛啊，养肥的呀，把些，养个这种的，养个这种的，没种的呀，喏。娘娘里买他，娘娘里比哪娘娘买他呗，比哪？哪来的？这哪来？比哪买的？娘里买呗，喏，妈肉。俺这边收费这个，妈肉，俺这边收费他没有打了。你话一下，我呀，谁想到好接触的嘛嘞？叫他我讲路也搞啊。云南没得买，缅甸买没咯？俺也就是一把心。你是伢面嘛？没时间叫几遍咯？嘛，没时间嘛？没时间嘛？我来搞你家的心。搞米伢一片来着，那那把一路。OK， surprise， 阿妈罗大理阿里的，阿刚在的阿妈面着，看哪里？他不老实了没得？哎，东北的要没东北的方便。给妈妈罗说一着，说一着。看表么？把这睡的，啊，刚在的，阿妈的，啊，对，老伯嘛，背来老他的票呗。你阿妈背你来，你阿妈背路人你来着。
ဒီနားမှာပဲနေပြီးတော့နည်းနည်းဟွာပြောင်းလို့ပဲအမောက်ပြီးနှထွဲဟွာဟိုတက်မှုပေးဟိုလည်ရည်တက်မှုတွေကတဆင်ပေးအဲ့ပေါ်ဆုံးကဆင်လေးပေးပြီးအမောက်အီတလီဝမ်ဆက်အဆင်ထုတ်ထားပေးအီတလီဝမ်ဆောက်အဆင်တော့ထုတ်တာကိုကမလေးထုတ်တာမှန်တယ်ဟွာထုတ်တာမှန်တယ်အဲ့နှစ်စည်းလုံးယူခဲ့ပြီလားကဲဒါလေးကရွှေသားလေးမမတို့တူးမိတာရွှေသားပါတဲ့သမီးပြောမယ်နော်အမတို့ခိုင်းဆွဲနဲ့လာတာ तू ကအပြင်မှာတခွေးနဲ့ကို3000ကျော်တယ်အခုယူမဲ့အမလေးတယောက်ကို3ဝင်းမဲ့ယူပေးနော်မမတို့ပြန်ရောင်းဖို့ဖြစ်ဖြစ်ဝေးဖို့ဖြစ်ဖြစ်အရန်တောင်လုံးပေးထားတယ်နော်တယောက်ကို3ဝင်းမဲ့ယူပေးရွှေသားအောင်မှာခြေသားစစ်စစ်အမြင်လိုင်းလုံးဝအမြင်လိုင်းအကောင်းစားကြိုက်တဲ့မမတွေအတွက်အကောင်းစားဓာကြီးပါတဲ့စစ်စစ်တွေနော်ဓာစစ်စစ်တွေပါ3000ကျော်ပါတယ်အခုယူမယ်ဆိုရင်တောင်းငါ့ဘာမလုပ်ပေးဘူးလားသာလာဟုတ်တယ်မိုင်းဟုတ်မကဲတွေ့ပြီရှစ်မတော့မိုင်းမဟုတ်ဘူးမဟုတ်ဘူးအမားတို့တိုင်းပြမယ်အမြန်လေးတော့မှန်သွားပြီလိုက်3000ကျော်တယ်လုံးကြီးတခွင်းအောင်လေအခုယူမယ်အမရဒါလေးသမီးကိုဟွာပဲပေးလိုက်တော့10000ပဲပေးလိုက်တော့3ဝင်းတစီခိုင်းဆွဲနဲ့လာနော်အရန်လာတယ်10000ပဲပေး3ဝင်းတစီရွှေသားအစ်စ်နော်ရွှေသားအစ်စ်ပါယူမယ်အမရအမြန်လေးမှန်ထားပြီကောက်နံပါတ်လေးပြယူမယ်အမရ A6 လို့မှန်ပေးနော်အမရ A6 A6 ဒါယူမယ်ဆို A6 ရွှေသားအစ်စ်ရွှေသားယူမယ်အမရ A6 လို့မှန်ပေးနော်အမတို့အမြန်မှန်လာတော့မရဘူးတဲ့မမရပါလိမ့်မယ်နော်ရပါလိမ့်မယ်ရွှေသားစစ်စစ်ကောင်းကောင်းကောင်းလေးကြိုက်တဲ့အမတွေအေးစစ်မှန်ပြီနော်ကောင်းကောင်းလေးကြိုက်ရင်အေးစစ်မှန်ပြီတုံးဝင်းတစီပဲရောင်းပေးတာကောင်းကောင်းလေးကြိုက်ရင်ယူပေးပြီးွားရင်နောက်တစ်ခုဒါဒီဝမ်းဆက်ဒီဝမ်းဆက်ဘယ်လောက်ရှိလဲကြည့်ပေးကြောက်ထုတ်ထားပေးကြောက်လားဒါလေးထုတ်ထားပေးပါတိတ်ဝမ်းဆက်တစ်မျိုးဈေးတန်တန်လေးရောင်းပေးမယ်အရန်တန်တယ်လားပြန်ရောင်းမယ့်အမတွေအတွက်တုံးတဲ့တစီပဲယူပေးတာလေးဒါလေးကိုတုံးတဲ့တစီပဲယူပေးပစ္စည်းမရှိတော့လို့ညရောင်းမိတာအရန်ကောင်းတယ်ဝမ်းဆက်ကြောက်ကွက်လည်းရေးကြောက်ကွက်လည်းရေးပါကြောက်ကွက်လည်းရေးပါရွှေပါတိတ်ပါနော်ရွှေပါတိတ်သုံးခိုက်ခွဲဝမ်းဆက်ပါအခုယူမဲ့အမမြ12000ရောင်းထားတာပါလကားစေး12000လက်လီစေး2000ကျော်ပါဝမ်းဆက်ကြီးပါအခုယူမဲ့ဆိုရင် 8800 ပဲပေးတော့တယောက်ကို3ထည်တစီပဲယူပေးပစ္စည်းမရှိတော့ရွှေပါတိတ်ဝမ်းဆက် 8800 ပဲပေးရွှေပါတိတ်ဝမ်းဆက်အစင်းဆုံးလားအစင်းဆုံးလားမမတို့အစင်ဆုံးနဲ့နော်အရန်တန်သွားပြီးအစင်ဆုံးလို့ရှိရင်တယောက်ကို3ထည်တစီပဲယူပေးနော်တယောက်ကို3ထည်တစီပဲယူပေးအစင်ဆုံးကငါ့ကိုလေးတဲ့အစင်ဆုံးဆိုအစင်ဆုံးပြောလေငါဒီမှာပြောရမှာလေအစင်ဆုံးဆိုအစင်ဆုံးပြောလေအစင်ဆုံးမပြောဘဲနဲ့ငါဒီမှာဘလို့ဘယ်ရောက်ရမှာတော့ဒီမှာအချိန်နဲ့အလုံးလုံးကတာလေလူအများကြည့်နေတဲ့ live လေနည်းနည်းတော့စီးစနစ်ရှိရှိတော့လုံးမရမှာလေပြီးဆိုလေဖြစ်ကလက်စမ်းနေရောင်းလို့ရတာမဟုတ်ဘူးငါတို့အိမ်ထဲကလူချင်းချင်းရောင်းနေအောင်လို့ဒါတွားတနိုင်ငံလုံးကကြည့်နေတဲ့လူတွေရောင်းပေးရတာလေစီစနစ်ရှိရှိတော့လုံသွားရမှာပေါ့မပြောဘူးကဲဒါအစင်ဆုံးမိုင်းတို့အတွက်အရန်တန်တယ်နော်3ထည်တစီပဲယူပေး8800ပဲပေးအရန်တန်တယ်အစင်ဆုံးဆိုသမီးအမှန်တိုင်းပြောတာမလျှော့ဘူးအစင်ဆုံးဆိုလို့ကတော့သမီးမလျှော့ဘူးအခုလျှော့ပေးလိုက်တာဒါပါလေခုနကရောထည့်မှာလားအခုကလည်းဒီလိုပဲအဖေကထပ်ထုတ်ပြီးဒါအိပ်ပဲဘယ်လောက်ရှိလဲအခုအစင်ကောင်း59နော်ဒီမှာဒီအစင်နေလဲပါတယ်လုံးချင်လို့ပြေလုံးထားကြတယ်အစင်ဆုံးဆိုအမှန်တိုင်းပြောတာသမီးရှော့ပေးလိုက်တဲ့ဇီးနဲ့ကမကြိုက်ဘူးရှင်နော်ဒါဝင်းချင်တဲ့အမကြီးတို့အရန်တန်သွားပြီယူယူလိုက်တော့ကောက်နံပါတ်ပေးလိုက်တော့လာပေးလက်စနဲ့ပေးချလိုက်တော့မမဘီကျူးလုံးမှန်ပြီနော်အမတို့8800ပါရှင် 3m 1 set 8800နဲ့ပေးလိုက်တာအမတို့အစင်ဆုံး300တစီပဲယူပေးရွှေပါတိတ်ကြီးနော်ရွှေပါတိတ်1 set ကြီးကျေပါတဲ့ဝမ်းဆက်တွေအစင်ဆုံး3ထည်တစီပဲယူပေးတခြားလေးကိုင်နေနောက်ဘက်လူတွေနည်းနည်းဝိုင်းပြီးတော့ဟွာကြည့်ပြီးသူတယောက်တည်းပြန့်နေသူတယောက်တည်းပြန့်နေနောက်ဘက်လူတွေဝိုင်းပြီးတော့လုပ်ပေးနော်ဒီမှာမြ мян လေးမှ B2 B2 မြမငွေမြမငွေဟုတ်တယ်မမတို့မြမငွေပါနော် B2 မရသေးအမြန်လေးမှန်ပေးနော်မမတို့တယောက်ကို3ထည်ပဲယူပေးရှင်းတော့ဟိယာ3ထည်တစီပါရှင်နော်မမတို့ B2 မရသေးအမြန်လေးမှန်ပေးနော်နောက်ဘက်လူတွေပြန့်စရာရှိရစံတပြောဟာမှာမိုင်းကျမ်းမှာရန်ကုန်မြို့ကရောင်းပေးနေရပါနော်မရောင်းတမျိုးနဲ့အယောင်ကိုစီတမျိုးနဲ့ငွေကြိုလှဲရရနော်ပစ္စည်းရရမှဒေသဖုန်းနံပါတ်လေးပေးထားပေးပါအောင်ရှင်ကဲလာပြီးတော့နောက်တစ်ခု
ဗီဒီယိုမြားတွေအများလေးမှတ်ပေးတော့မတို့အဲ့ဒါအစ်ုံတော့ဟုတ်လားမယ်ခဏလေးတော့မာကြီးကဲရော့ဒီမှာလာမမတို့ဒါလေးရလေးတိလားအေးမရှိဘူးအစင်တအားလာတယ်ဒီလားအမားတို့ယူတာခြိသားပါတယ်လုံးကြီးတခွေနဲ့တည်း2000ကျော်တယ်ပြန်ရောင်းမဲ့အမားတွေ2000ကျော်တယ်ခြိသားအရန်ကောင်းတယ်စေးမကြောက်အတိမတော 100% ခြိသားစစ်စစ်အကောင်းစားเนาะလက်ရည်စစ်စစ်ပါတယ်เนาะဒီဒီဇိုင်းနဲ့အရန်ကောင်းတယ်လုံးဝနာမည်ကြီး brand မှာရောင်းစေးတင်ကို6000ဟိုပါလဲ2000ကျော်ပါတယ်เนาะအခုယူမဲ့အမားတွေငားတဲ့တစည်းတော့ယူပေးပြန်ရောင်းဖို့เนาะ6500နဲ့ပဲယူသွားပြီအစင်တအားလာတယ်ကလာ900တစည်းပါကောက်နံပါတ်လေးပေး900တစည်းတအားလာတယ်။ကောက်နံပါတ်ကလေး Z7 ကောက်နံပါတ် Z7 အမြန်လေးမှတ်ထားပြီတအားလာတယ်။ Z7 အရန်လာတာနော်။ပါတိတ်ပါတိတ်ပါတိတ်ဟိုပါတိတ်တောင်ဖြစ်တယ်တမူးဒီမှာဒီမှာတအားလာတာတွေ့လား။6000နဲ့မှ900ပဲပေးယူသွားလိုက်တော့နည်းနည်းပဲရမှာဒါလေးကတမူးယူမဲ့မှာ Z7 လို့မှတ်ပေးတော့မှာ6000နဲ့မှ900 Z7 မှာနော် Z7 ပစိုးပြပြီးွားရရှင်ပစိုးထိပြပြီးွားရနော်Z7 ယူမဲ့လူတွေအမြန်မှန်ထားပြီနည်းနည်းလေးပဲရမယ် Z7 ကနော်ဒါလေးကနည်းနည်းအယောက်20တောင်မပြည့်တော့ဘူးရမယ့်လူဦးကြီးကနော်ပြီးွားရင်နောက်တစ်ခုထပ်ပေးလားပြီးွားရင်ဒါစိတ်လားစိတ်လုံးသိဝင်လားလက်ချင်ပြဦးတို့ယူပေးလားဒီလုံးကြီး3ခွင်းလုံးကိုမှ1000ခွင်းစိတ်လုံးကြီး3ခွင်းလုံးကိုမှ1000ခွင်းအပြစ်မှာတစ်ခွင်းနဲ့တော့18000ရှိတယ်အခုဒါ3ခွင်းလုံးကိုမှ1000ခွင်း3ခွင်းလုံးကိုမှ1000ခွင်းပါတောင်းခွင်းလုံးကိုမှ1000ခွင်းအရန်လာတယ်တွေ့လားယောတောင်းခွင်းလုံးကိုမှ1000ခွင်းဂျူမဲအမတွေကောက်နံပါတ်ပေးလိုက်တော့ကောက်နံပါတ်ပေးလိုက်တော့ဂျိတ်ဂျိတ်လုံးကြီးခွင်းအင်ကြီးစားမပါလို့ရှော့ပေးတာတောင်းခွင်းလုံးကိုမှ1000ခွင်းဂျူမဲအမတွေအမြန်မှန်ပေးဂျူမဲအမတွေဘီ3လောက်မှန်ပေးတော့မှတောင်းခွင်းလုံးက1000ခွင်းပါရှင်ဘီ3မှန်မှန်အမြန်လေးမှန်ပေးနော်အဆုံးမိုက်เดี๋ยวตะเนียสิผิดเนี่ยติเกยอซอเดี๋ยวโหตะเนียสิผิดเนี่ย B3 เนาะ1000กว่า3กว่าลงมา1000กว่าช่วยไลฟ์หน่อยจะเปลี่ยนมา B3 ไม่ได้อ่ะไมค์อเมียนเล่มัดทาไปเนาะมายังบ่มีว่ายางไปเนี่ยบาရှင်อเซ็งซอมไมค์อซองโดขณะเลยไมค์ขณะเลยเนาะB3 ရပြီလားမောက်တစ်ချက်ကြည့်ပေး B3 ရှိပြရပြီလားတစ်ချက်ကြည့်ပေးဟာမြ мян လေးမှန်ထားပေးနေဒီဘက်ကနေဒီဘက်ကညာဖြတ်လိုက်တော့ဟောပါလဲ B3 ပြေးလိုက်ခါချိုးချက်တွေခန့်နေငါမျက်စိရောင်နောက်လာပြီဟမ်အဲ့လေခုနကအချိန်တည်းကမီးကြောင်းဟွာဖြစ်လို့ဆိုပြီးတော့တွားလိုက်တယ်လေ။ဒါအဆိုပြန်ဟွာဖြစ်လိုက်မယ်။ရှင်းရွှေ့ပြန်ရွှေ့လိုက်မယ်လား။ဒီဖုန်းလားအားမရှိတော့ဘူး။ရတယ်ခဏလေးမားရောသမီးနေရာရွှေ့လိုက်အောင်မခဏလေးလိုက်မပိတ်တော့ဘူးနေရာရွှေ့မလို့နော်။လိုက်တော့မပိတ်တော့ဘူးလား။ That is stand လေးငါရွှေ့သွားလိုက်မယ်။ဖဲ stand ကိုလား။အကောင်လုံးဒီမှာအကောင်လုံးခရောက်ခရက်တွေဖြစ်အကောင်လုံးအပပဲဖြစ်နကိုရီးယားမှာမကြောင်ပြောက်တွေပါဆိုနကိုရီးယားကမကြောင်ပြောက်တွေပါဆိုတော့ပို့ဆိုးသွားတယ်ဖဲဖဲကြားလေးထည့်လိုက်တော့ရပြီဖဲအရှင်းနေတော့ဟဲ့ဘလို့ဘလို့တိုးကြိတ်နေရရောဟာပြဿနာပဲဒုက္ခပဲဒါလေးကပါလေမောက်ရေတွက်ပြောပေးထားငါရှော့မလို့သုံးနဲ့တည်းနဲ့ဖတ်သုံးရအောင်ဆင်းသုံးမယ်20နဲ့မှ3ရောက်ပဲရမယ်ဦးသူယူပေးဓာဝတ်ဆက်1000နဲ့ဓာဝတ်ဆက်ခိုင်းဆွဲဓာဝတ်ဆက်ခိုင်းဆွဲနဲ့လာတာပမာလေခိုင်းဆွဲ8ပဲခိုင်းဆွဲခိုင်းကြညက်တာပစိုင်နဲ့မားညလားကဲဒီမှာခိုင်းဆွဲအိတ်နဲ့လာမယ်ဒီလို KKS Star 1 set 1000နော်လက်လီ2000ကျော်တယ်လက်ကား1000အခုယူမဲ့အမကြီးအမြန်တော့မဲ့မရမယ်9800ဦးသူယူ9800ဦးသူယူပေးအင်ဂျီသာပေးရပါလားအင်ဂျီသာပေးလို့9800ယူမဲ့မ A7 လို့မှတ်ပေးတော့ A7 မှာ
ဒီလိုအမိတ်ကြီးနဲ့လာပါမယ်။ဒါမျိုးဒါမျိုးဒီလိုအမိတ်မျိုးတွေနဲ့လာမယ်။အမြန်တော့မှန့်ပေးလိုက်တာ။ဟာဒီလိုမျိုးတွေနော် A7 ကမှန့်ပေးလိုက်အမြန်လေးမှန့်ပေးသုံးတဲ့တစည်းလားဟလားသုံးတဲ့တစည်းA7 A7 သုံးတဲ့တစည်းပါပါတဲ့အမြင်လိုင်း WhatsApp ပါတာပေါ့မမတို့လာသမီးရောင်းပေးမယ်မောင်အမြင်လိုင်း WhatsApp တွေပေးလားအမြင်လိုင်း WhatsApp တွေပေးမယ်ဒါလေး short ပေးမယ်ဒါဘယ်လောက်ရမလဲ Okay နည်းနည်းပေးရမယ်အမြန်တော့မှန်ပေးရောင်းစင်းရောင်းစင်းတထောင်းနဲ့မှ2000တထောင်းနဲ့မှ2000ရွှေပါတဲ့ WhatsApp ဟောဒီမှာခရမ်းပါမယ်မြန်မြန်လေးဖြန့်ပေးဟောဒီမှာဒီတော့အုံးခွန်ပါမယ်အင်ဂျီစားကဒီဘက်ရွှေပါတဲ့3မီတာ3ခိုက်ခွဲ WhatsApp ဒီလိုမျိုး WhatsApp ဒါမျိုး WhatsApp နော်ဒါမျိုး WhatsApp အရန်တန်တဲ့ဈေးနဲ့ပေးမယ်ရောင်းစေး12000လက်လီ2000ဝယ်ဥသူယူသွား8000နဲ့မှ800တဲ့နဲ့ယူသွားချီသားပါတဲ့ကိုမှအရန်ကောင်းတဲ့ဣဖတ်နေတဲ့အသာ3ခိုက်ခွဲပါမယ်ရွှေတောက်ရွှေပါလဲရွှေပါတဲ့ WhatsApp 3ခိုက်ခွဲ WhatsApp ပါလုံးကြီးဂွေးစေးတောင်မရတဲ့ဈေးကို WhatsApp ကိုပေးလိုက်ပါတယ်8800တယောက်ကိုငါရမဟုတ်လား3000မကြိုက်ဘူး3000เนี่ยလုံးဝမကြိုက်ဘူးငါးဟာ5000ရောင်းมาအဆင်ပြေမှာဒါပေမဲ့ထားလိုက်တော့3000เนี่ยပဲပေးလိုက်မယ်တယောက်ကို3တဲ့อยู่ပဲ8000เนี่ยมา800ပါရွှေပါတဲ့ WhatsApp ပါအရန်ကောင်းတဲ့အသားပါအရန်ကိုကောင်းတဲ့အသားဟုတ်ပြီเนาะယူမယ်ဆိုကုန်းနံပါတ်လေးပေးရွှေပါတဲ့ WhatsApp မှာ B1 ကိုမှန်ပေးတော့မားတို့စားလိုက်တာအမားတို့ဒါမျိုးသားကြီးအင်းကြီးစားလဲဒီလိုတအားလာတယ်ရွှေပါတဲ့နော်ညံ့ညံ့လေးတော့မှန်ပြီအရောင်ဝိုင်းနေတအားလားဒီမှာကြည့်ကြပါဦးအရောင်ဝိုင်းနေကြည့်ကြပါဦးရှင်အရောင်နေကြည့်ကြပါဦးဒီမှာဒီမှာတယောက်ကို3တဲ့ပဲယူမေး2000ဆွန်းဆွန်းလေးပဲကြမယ်ချွေပါတိတ်ပါချွေပါတိတ်မရသေး B1 လို့အများလေးမှန်ပြီနော်မတော့3တဲ့တစ်စီးပါရှင်မမတို့ B1 လို့သာမှန်လိုက်နော်အမနောက်ကအရန်ကြီးကန်နေရရှင်နည်းနည်းတို့ပဲငါဘယ်လိုဖြစ်လို့အရောင်နောက်ရန်နည်းရှင်နည်းတို့ပဲစတန်နည်းနည်းရှင်တို့ပဲငါလည်းတကယ်ပါပဲဒီနေ့လုံးဝနေရာကိုမရတော့တာမောင်အီတလီပိုးဝမ်းဆက်ပေးအစင်အပွင့်စင်နေပါပေးလားပေးလားမြန်မြန်လေးပေးလားဒီနေ့အတွက် surprise ပါ surprise ကြီးပါရှင် surprise ကြီးပါအနှုတ်ဆယ်လားအနှုတ် okay ပိုးစိုးပတ်ဆက်ဈေးနဲ့ပေးမယ်အမားတို့ရေတောက်ကိုအရန်လာတယ်တိလားဒါကသမီးပထမရောင်းတဲ့အပွင့်ကြီးစင်တဲ့လုံးဝမလုံးဝမတူအီတလီပိုးဝမ်းဆက်WhatsApp ဒဇုံ2000ကျော်တယ်နော်လူငယ်ဝစ်အရန်လာတာဝင်လိုက်လို့ရှိရင်လေတအားလာတာနော်ဟိုပွဲလေးတိုးတယ်အသားလေးကောင်းတယ်ထက်လုံးဝခံစရာမလိုဘူးနော်အီတလီပိုးဝမ်းဆက်ကောင်းဝင်ချောက်ဝင်မလားဘောင်းမီအင်ဂျီဝင်မလားထမင်းအင်ဂျီဝင်မလားတအားလာတာအစင်နေဆိုလဲတိတ်လှအစင်နေဆိုလဲတိတ်လှရတယ်အမဘာသာမှလုံးလိုက်မယ်နော်ဖြတ်ပေးမလားဖြတ်ဒီလိုဖြတ်ပေးမလားလို့လို့မြန်လေးလို့ဒီလိုမျိုးအစင်လေးတွေတအားလှအစင်အနှုတ်စင်လေးတွေအနှုတ်စင်လေးငါဖြတ်လိုက်မယ်ကြာလို့လာကဲဒီမှာဒါမျိုးအနှုတ်စင်လေးတွေတအားလာတာအီတလီပိုးဝမ်းဆက်အီတလီပိုးဝမ်းဆက်ဒါမျိုးအနှုတ်စင်လေးတွေအရန်လာတာနော်အမားတို့ကိုအခုတမီး surprising နဲ့ပေးမှာအမြန်လေးတော့မှန်ပြီ surprising နဲ့ပေးမှာအမြန်လေးတော့မှန်ပြီဒါကအနှုတ်စင်ပါရှင်ဒါအနှုတ်စင်ပါအမြန်လေးတော့မှန်ပြီမတက်မကြိုက်ဘူးတလားအဲ့ဈေးနဲ့လုံးဝမကြိုက်ဘူးဘလို့မှမကြိုက်ဘူး6000ကျော်ရောင်းမှကြိုက်မှာဒါကအမောဟိုအပွင့်ကြီးစင်ရှိတည်းရမလားပေယူခဲ့လားဝင်ကြီးယူခဲ့ပေးလားလာခဏလေးဒါခဏဖယ်လိုက်ဒါခဏဖယ်လိုက်မတို့ဒါအပွင့်အနှုတ်ကဈေးကသူကပုံမြင့်နေ900လောက်ပုံမြင့်နေခဏလေးဒီတမီးအမားတို့ကိုဟိုအရင်ရောင်းပေးမယ်လာမအောင်ပေးလားမားတို့ကြိုက်တာယူနှစ်မျိုးလုံးပြန်ရှင်ပြီးရောင်းပေးမယ်နော်နှစ်မျိုးလုံးရှင်ပြပေးမယ်အမားတို့ကြိုက်တာယူပေးဒါလည်းလုံးဝကော်ပိတ်ခံစရာမလိုအီတလီပဲအီတလီပိုးဝမ်းဆက်ဟိုအားကြတော့သူကအစင်ပိုလှတယ်အနှုတ်ကလေးတွေတအားလှတယ်အပွင့်နှုတ်ကလေးတွေပေါ့နော်ဒါကကြတော့အပွင့်စင်လေးတွေကနည်းနည်းလေးပေါ့နော်ပုံမှန်စိုက်ကလေးတွေပါအရန်လှတယ်အမြန်လေးတော့မှန်ပေးပါတမီးကိုဒါလေးယူမယ်အမများတယောက်ကိုဆယ်ရယ်ယူပေးဆယ်ရယ်ယူပါနဲ့ငားရယ်ပဲယူလိုက်ငားရယ်ပဲယူလိုက်9000အတိပဲပေးသွားတော့ငားရယ်မှာ2000ခွဲအမြန်တော့မှန်ပေး9000ယူမယ်မဲ့ဇက်ဖိုက်လို့မှန်ပေးနော်မာ9000နဲ့ပဲယူသွား2000ခွဲအရန်တန်တယ်မိုက်သမီးလုံးဝမကြိုက်ဘူးနော်9000အတိနဲ့ပဲယူသွားဇက်ဖိုက်
ဇက်ဖိုက်ပါเนาะဒါလုံးဝတစ်ထပ်ခန့်စရာမလိုဘူးနော်လုံးဝမလိုဘူးနော်မလိုဘူးနော်အမားတို့ဝမ်းဆန့်9000အခုလိုအသားမျိုးနဲ့အရန်ကောင်းတာယူမဲ့အမားတွေဇက်ဖိုက်အီတလီပိုးဝမ်းဆန့်9000နဲ့ပဲယူသွားပါကောင်းလိုက်တဲ့အသားဟေးရရဆက်ဆက်ပဲဇက်ဖိုက်ပါအမြန်မတ်နော်အမြန်မတ်အပွင့်နှုတ်လာမယ်မိုင်းခဏလေးအပွင့်နှုတ်လာမယ်အနှုတ်လာမယ်ခဏလေးနော်ရောင်းသမားတွေပြန်ရောင်းတဲ့အမတွေနှစ်မျိုးလုံးတင်ရောင်းနှစ်မျိုးလုံးတင်ရောင်းနော်တမိဒါဘယ်လိုပြောမလို့အမှန်မှန်900လောက်กว่าဒါပေမဲ့တမိ900ပဲခွာရောင်းပေးမယ်အပွင့်နှုတ်ကို55ပဲရောင်းပေးမယ်ဒါအောင်9000နဲ့ယူပေးနော်တမိတို့ကဲဒီမှာအရှမ်းလာတယ်အစင်တွေတအားလာတယ်နော်သူကအနှုတ်နဲ့ဒီလိုမျိုးနည်းနည်းလေးကွာသွားတာပေါ့เนาะဒါနည်းနည်းပဲရှိပါတယ်တခုတခုနည်းနည်းလေးပဲရှိတယ် Z5 ပါညံ့ညံ့လေးမှန်ထားပြီเนาะညံ့ညံ့လေးမှန်ထားပြီတအားလာတယ် Z5 ပါယူမယ်ဆိုရင်မှန်ထားပြီအပွင့်တော့အပွင့်တော့ပေးလားဟွာ Z5 เนาะဒါဟွာဗလဲအပွင့်ဒီလိုပုံမှန် size ယူမယ်ဆိုရင် Z5 ပါအရန်လာတယ်ရော့ဒီမှာအစင်နေတအားလာတယ်เนาะဒါ Z5 ပါဒါလေးအပွင့်အနှုတ်ယူမယ်ဆိုလို့ရှိရင်ကအကောင့်နံပါတ်ဘယ်လောက်ပေးမှာလဲD4 လို့မှတ်ပေးပါရှင့်9000ထဲမှာ900ဟမ်D4 လို့မှတ်ပေး9000ထဲမှာ900 9000ထဲမှာ900ပါ D4 လို့မှတ်ပါရှင့်အရန်လာတယ်မားတို့เนาะဒါမျိုးကြီးတွေပါခဏလေးတေချာကြည့်ပြီးမောက်တင်ခိုင်းပေးငါ့ကိုတေချာလေးကြည့်ပြီးတင်ခိုင်းပေးเนาะ D4 လို့မှတ်ထားပေးမြန်မြန်လေးတော့မှန်ပြီ T4 ပါမြန်မြန်လေးတော့မှန်ပြီเนาะမမတို့ယူမဲမှာ T4 လို့မှန်ပြီเนาะမမတို့ငားတဲ့တစည်းပါရှင်ဟောက်လိုက်တာအရန်လာတာတွေ့လားတအားလာတယ်လားเนาะဒါမျိုးကြီးတွေတော်တော်လာတာဆယ်ဘက်မှာ T4 မြန်ကြီးတူးလို့မှန်ပြီเนาะမမတို့အရန်လာတယ်ကြော်ယူထားပြီးအစင်အနှုတ်တွေเนาะအစင်နှုတ်ယူမဲ့သူတွေက T4 လို့မှန်ပြီငားတဲ့တစည်းတယောက်ကိုငားတဲ့ယူပြီးမကြိုက်ဘူးအဲ့ဒါလုံးဝမကြိုက်ဘူးတမိတက်တက်ရောင်းပေးတာเนาะအနှုတ်ယူမဲ့အမတွေကဟိုတီဖိုးမှန်ပြီရိုးရိုးအပွင့်စင်တွေက9000နဲ့ယူပြီเนาะကဲရပြီဖဲလိုက်တော့ရပြီအဲ့ဒါဖဲလိုက်တော့ပြန်ပြန်ကောင်ခဏင်းထွက်သွားဖဲသွားတီဖိုးသွားဝယ်တီဖိုးဖဲလို့ရောက်သွားမှန်းတော့မသိတီဖိုးစင်တွေတက်ရန်လာဘယ်မှာလဲတီဖိုးစင်တွေအပွင့်နော်ရရထားလိုက်တော့เนาะအပွင့်နှုတ်တွေတော်တော်လှတယ်တိလားဖပါလေဖတ်တိတ်လားလှလိုက်တာအမြင့်လိုင်းစင်တွေမှာတစ်ချက်ရောင်းစင်တယ်ပေးအမြင့်လိုင်းတွေပေးအမြင့်လိုင်းတွေပေး KMB လား short ပေးမယ်အမဇီမိတာကိုကုန်းကြလာတယ်ဟုတ်လားမကြီးကဲခဏလေးပလင်းပြပေးပါခဏလေးမိုင်းခဏလေးเนาะခဏလေးပြော်ဒါလေးကကြတော့အမြင့်လိုင်းကြိုက်တဲ့အမများဒါအမြင့်လိုင်းကြိုက်တဲ့အမတွေเนาะ1ဆက်ပါ KN1 ဆက်ပါရှင်เนาะ KN1 ဆက်ပါဒါမျိုး KN1 ဆက်เนาะတစ်စုံ5000ကျော်တယ်အခုတမျိုးတယောက်ကိုနှစ်စုံစီပဲယူပေးเนาะပစ္စည်းရဲ့တိတ်မရှိတော့ဘူး18200တည်းနဲ့ယူပေးဟုတ်လားဟုတ်တယ်18200နဲ့ယူပေး၃ပိုက်ခွဲပါမယ်5000ကျော်ရန် quality ပါ18200တည်းနဲ့ယူပေးပါငါးဟိုတယောက်ကိုနှစ်ထည်တစ်စည်းပဲယူပေးเนาะတယောက်ကိုနှစ်ထည်တစ်စည်းပဲယူပေးကောက်နံပါတ်လေးပေးပေးပါယူမဲ့မဒီစစ်လို့မှတ်ပေးပါเนาะဒီစစ်လို့မှတ်ပါဒီစစ်ပါရှင်မြန်မြန်လေးမှတ်ပေးဒီစစ်ပါအရှမ်းလာတယ်ကြောက်နောက်ကနေဖြန့်ပေးလိုက်တမူးထမိန်ခွင်းလိုချင်တယ်တီရှပ်လိုချင်တယ်ဟုတ်မိုက်ခဏလေးပြပေးမယ်နော်ပြပေးပါမယ်ရှင်ခဏလေးပါရှင်မမတို့ရဲ့အားလုံးပြပေးပါမယ်တကယ်ကျေးဇူးတင်ပါတယ်နော်တမီ live ကိုဒါမားတို့လုံးဝဟိုစိတ်ရှိရှိနဲ့ကြည်နေကြတာတကယ်ကိုကျေးဇူးအများကြီးတင်ပါတယ်ရှင်နော်ဒါတမီဘယ်လိုပြောမလို့ရောင်းနေတဲ့ပုံစံနေမဟုတ်တာတောင်မှဘယ်လိုပြောမလို့ရောင်းနေတာဘယ်လိုပြောမလို့ဟိုလုံးဝအားဆိုင်ပြီးတော့မရောင်းဘဲနဲ့ဒီတိုင်းအမြန်ရောင်းနေရတော့မှအမားတို့ဒါကြည့်နေတဲ့ viewer က900နီးပါးရှိရယ်เนาะအဲ့တော့ကျေးဇူးအများကြီးတင်ပါတယ်เนาะတကယ်ကိုကျေးဇူးအများကြီးတင်ပါတယ်เนาะတကယ် KR website ယူမမားဒီစစ်လို့မှတ်ပေးပါเนาะဒီစစ်မရသေးအမြန်လေးမှတ်ပေးเนาะမောင်20တစ်စီးပါရှင်ကျွန်တော်မျိုးရောင်းပေးလိုက်ပါเนาะမရောင်းတဲ့မျိုးနဲ့အရာကိုကျွန်တော်နဲ့ကိုကျိုးလဲရတယ်เนาะမောင်ပြောရင်ပေးခဏလေး message ကြည့်ပေးပါကြည့်ပေးမှာမိုင်းခဏလေးเนาะตัวนี้ญะลงว่ะเลยงาชื่อโหไม่จี้จ๋าเนี่ยตีล่ะกูฟ้องโหกูจี้จ๋างาไม่รู้จะပြောနေเลยปอกกูตี
过风过么子呗呢？不咯，不咯，我拉拉子呢？看哪里？来比划，你弄我弹几呢？咋？爸妈没弄呢？跟伢弄么？哎呗，我弹几呢？咋？爸弄来弄你黑钱嘛？风么子呗呢？我拉弹几？你生意蛮卖，面都蛮没办呐。你生意好的，面也蛮没弄，马肉。看哪里？那对面嘛，这些伢子走路慢呗，喏。阿爸，我老几关了？被胖那把没？不老细了，一月表，啊？一月表，对，就该了，都该了。地下扒了，哎，地下扒嘞，地下扒嘞，被地下偷了，地下偷，地下偷呗，地下偷呗，要家里下偷呗，俺没你的，没你的。给俺们生意慢慢卖，你说路面里慢没办呢？姑娘来嘛，外头啊搬地上挪的，高高搬出这路一茬来的，是吧？嘿，给，俺们路地下是安怎的？不晒的是？晒的比你更难哦。哪里？哪里是白修白？我来下。高兰县马肉地了，县买的，喏，地路偏我大，咱们又偏我大高兰县，就来着马肉东塘姑爷白白，好了，东塘姑爷白白，咱们又偏我大东塘姑爷俺来的是呗，俺来的是呗，东塘呢嘛姑爷，东塘呢嘛姑爷呢，俺来的是高南白的茶杯，现在呢，阿拉奶奶白洗没？阿拉奶奶哩白洗没？哎，是不是看奶奶哩白洗没的啦？喏，妈妈罗给饭罗买呗，咱们有阿娘哩。给饭买买买呗咯，妈妈罗。咱工作也忙呗，你啊吧？来么高五，妈妈罗来龙湾么高哪的呀？高粱生意蛮卖，给饭罗面都买呗吧喏。给饭面的阿娘哩买呗咯，妈妈罗。咱工作那边也我吃呀，现在弄的我就来不呀没喏。过来，快了没？俺们那家的。你谁家没呀？妈没生家里有几瓶喏，妈没生家里有二锅的。妈有的，不连杯啦，不连杯，不连你是的啦。啊？给饭面的嘛呀，面里买啥饼喏？啥？咸的？啊，不连不连锅羊饼的。啊，妈有等下没？阿公有嘅，阿公有嘅，喏，阿公有嘅。不理你养肥咩？不咪理，三米六呢，变得开咩？喏，三米六去哪里拿咩？三米六呢，变得开咩？三米六路变得开路，马路回哪里？阿妈了，他们又不理，咋搞咋的呗？变咩？喏，他们又咋的？搞咋的呗？等于变咩？去哪里？去哪里？等于三米六去哪里？喏。是吧？他们有啥讲啥的养肥没？那汤家人呢养肥没？来上的包呢？比我伢子在这呢，老太小伢子老太不要没？喏，哎呦，看哪里？特别看哪里吧呗？喏，那三米六呢？见得开没？看哪里吧？喏。包满了。